တောင်ပေါ်ဒေသဖြစ်တဲ့ကလောမြို့လေးပေါ်မှာဒုတိယအကြိမ်ထပ်မံရေကြီးနေပြန်စပါကြမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့အော်တိုဘာလ2ရက်နေ့မှာဆိုလို့ရှိရင်တော့ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်မှာမနေ့အော်တိုဘာလ1ရက်နေ့ညပိုင်းကစပြီးတော့မိုးတဲထန်စွာရွာသွန်းမှုတွေကြောင့်မို့လို့နှစ်နာရီလေးပင်လုံးနဲ့ရေထပ်တက်နေတယ်ဆိုပြီးတော့မြို့ကန်တွေရဲ့ပြောစကားများအရသိရှိရပါတယ်အခုချိန်မှာဆိုလို့ရှိရင်တော့ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်မှာနှစ်ထပ်ကွန်းရေပေးကြောင့်မို့လို့ကလောဒေသခံတွေအနေနဲ့ကတော့ပြောင်းရွှေ့နေရတယ်ဆိုပြီးတော့လေဒေသခံတွေကပြောဆိုနေကြတယ်လို့ကလောမြို့နယ်မှာစက်တင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့ရေကြီးမှုရေရှမ်းမှုနောက်ဆက်တွဲပြန်လည်ထူထောင်ရေးလုပ်ငန်းတွေမပြီးဆုံးခင်မှာပဲအခုလိုမျိုးရေထပ်မံတက်လာခဲ့တာကြောင့်မို့လို့အရေးပေါ်ပြောင်းရွှေ့နေရတယ်ဆိုပြီးတော့လေသိရပါတယ်ဒီနေ့မနက်ပိုင်းမှာတော့နည်းနည်းပြန်ကျသွားခဲ့တယ်လုံးလုံးကြီးကျသွားတာတော့မဟုတ်သေးဘူးမိုးလည်းထွက်ရွာအောင်မှဆိုတော့တော်တော်များများကပြောင်းကြပြီလို့ရက်ွက်နှစ်မှာနေထိုင်တဲ့မျိုးရံတဦးကနေပြီးတော့ပြောပြခဲ့ပါတယ်ကလောမျိုးနဲ့ရက်ွက်နှစ်3လေးနဲ့စကန်းတာတို့မှရေအနေငယ်ကြန့်ရှိနေသေးတဲ့အပြင်မိုးထပ်မံရွာသွန်းနိုင်တာကြောင့်မို့လို့ရေပေါ်ပြောင်းရွှေ့နေကြတယ်လို့လူမှုကွန်ရက်ရဲ့အသင်းဝင်တွေရဲ့ပြောဆိုမှုတွေအရသိရှိရပါတယ်အလားတူပဲကလောမျိုးနယ်လွယ်မောကျွော်မှာလည်းရေကြီးရေရှမ်းမှုကြောင့်လူတို့ဦးတည်ဆုံးခဲ့ပြီးတော့အင်ဂျီ15လုံးကျော်ရေနစ်မြုပ်နေစေဖြစ်တာကြောင့်မို့လို့အကူအညီတွေလိုအပ်နေကြဆဲဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ပင်လယ်ရေမျက်နှာပြင်အထက်ပေ4280မှာတည်ရှိတဲ့ကလောမျိုးမှာစက်တင်ဘာလ17ရက်နေ့ကစပြီးတော့လောက်ကုန်ပိုင်းအထိစံချိန်တင်ရေကြီးရေရှမ်းမှုဖြစ်ပွားခဲ့ရာလူတရာကျော်တည်ဆုံးမှုနဲ့အတူလူနေအိမ်ရာခတန်းနီးပါးအထိပျက်စီးဆုံးရှုံးခဲ့ပါတယ်အခုချိန်ဒီမှာဆိုလို့ရှိရင်တော့အော်တိုဘာလပထမပတ်ပိုင်းတွင်မှာတော့မိုးလဝတခမန်းတူတွေဖြစ်တဲ့ဦးဝင်းနိုင်တဲ့စုစုစံတို့ကမိုးထမှန်ရွာသွန်းအောင်မယ်ဆိုပြီးတော့ဒီနေ့အော်တိုဘာလ2ရက်24နိုင်အတွင်းရှမ်းပြည်နယ်ရှိလင်းခေခရိုင်ကလောခရိုင်တောင်ကြီးခရိုင်ကြောင်မဲခရိုင်တို့မှာမိုးတဲထန်စွာရွာသွားပြီးတော့ရေကြီးရေရှမ်းမှုတွေထပ်ဖြစ်နိုင်တယ်ဆိုပြီးတော့လည်းသတိပေးထုတ်ပြန်မှုတွေကရှိတာကြောင့်မို့လို့ဒေသခံများအနေနဲ့ကတော့အရေးပေါ်ပြောင်းရွှေ့နေကြတယ်ဆိုပြီးတော့လည်းသိရှိရပါတယ်ခင်ဗျာဒါအပြင်မိုးလေဝသခမန်းပညာရှင်ဦးဝင်းနိုင်အနေနဲ့ထပ်မံတုံးသက်ထားတာဖြစ်ပြီးတော့အဆိုပါတုံးသက်မှုတွေမှာဆိုလို့ရှိရင်တော့မနေ့ကလည်းသတိပေးခဲ့ပြီးပါပြီဒီနေ့ထပ်ပြီးတော့သတိပေးပါအောင်မယ်နဂကိုပိုင်အုတ်ချုပ်ခွင့်ရဒေတာလေရှိနဲ့လဟဲချာစကိုင်းတိုင်းအထက်ပိုင်းခန်းနီးနဲ့ထမန်တီချာချင်းတွင်းမြစ်အနောက်ဘက်ကန်းကက်လေးကတောင်ကျောပေါ်မှာ48နာရီအတွင်းမိုးလွန်များနိုင်တာကြောင့်မနေ့ကလည်းသတိပေးခဲ့ပြီးပါပြီဒီနေ့ထပ်သတိပေးပါအောင်မယ်ကဲဆဲရွှေပြောင်းချိန်တော့မမီနိုင်တော့ပါဆိုပြီးတော့လည်းပို့စတင်ရေးသားဖော်ပြသတိပေးခဲ့တာလည်းဖြစ်ပါတယ်အခုချိန်နေမှာဆိုလို့ရှိရင်တော့မြန်မာနိုင်ငံအတွင်းမှာရှိတဲ့ပြည်သူများအနေနဲ့ရေပေးတံကိုရှေ့လအတွင်းမှာအတော်လေးကိုခံစားခဲ့ရတာဖြစ်ပြီးအခုချိန်ဒီမှာလည်းထပ်မံပြီးတော့မိုးရွာသွန်းမှုတွေကများပြားအောင်မှဖြစ်တဲ့အတွက်ကြောင့်မို့လို့အဆိုပါဒေတာမှာနေထိုင်သူများအနေနဲ့မိုးလေဝသတင်းကိုအစဉ်မြဲမပြတ်နားဆွင့်ပြီးတော့မိုးလေဝသအသည့်တတိယနေထိုင်ကြစေဖို့အတွက်လည်းအခုသတင်းကြောင်လေးကိုကျွန်တော်တို့စူပါကျော်မီဒီယာပရိသတ်ကြီးတို့အတွက်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ခင်ဗျာမြန်မာပြည်သူများအားလုံးလည်းမိုးလေဝသဘေးအန္တရာယ်ကနေပြီးတော့အမြန်ဆုံးကင်းလွတ်နိုင်ကြပါစေကြောင်းဆုမကောင်းတောင်းပေးလိုက်ရင်းနဲ့ဒီသတင်းကြောင်းလေးကတော့ဒီလောက်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ